ဒါပေမဲ့2015ရွေးကောက်ပွဲမှာမဲဆန္ဒရှင်တွေမဲပေးနည်းသိရှိစေဖို့ရည်ရွယ်ပြီး88ငြိမ်းချမ်းရေးနဲ့ပွင့်လင်းလူ့အဖွဲ့အစည်းတက္ကသကျောင်းသားတွေနဲ့ NLD ပါတီဝင်တွေပူးပေါင်းပြီးတော့မော်ဝီမြို့ကရက်ွက်တချို့မှာမဲပေးနည်းတရုတ်ပြတာတွေကိုအော်တိုဘာလ10ရက်နေ့ကပြုလုပ်ခဲ့ပါတယ်ဒီမဲဘလိုပြရလဲဆိုတော့အကြောင်းကျွန်တော်တို့လိုင်းလိုင်းရှင်းပြတယ်မပေါင်ခေါ်ထဲမှာပေါ့မဲပေးမဲ့ပေါင်ခေါ်ထဲမှာကုသလေနာမည်ပါမယ်မဲပါတီတစိတိပါမယ်ပြီးနေမှာကျွန်တော်မဲပေးရမယ့်နေရာပါအဲ့နေရာမှာပြည်သူတွေတကယ်တမ်းခုမဲကခံလုံမဲဖြစ်အောင်ပြန်မဲဖြစ်အောင်သိကြတော့ဈိုင်းနေတာကျွန်တော်တို့ထပ်ပြီးနမူနာတော့ပြရအောင်ဘုသူမဲဆန္ဒရှင်တော်တော်များများအောင်မှာအခုဖြစ်လူငယ်တွေတက်လို့တောင်းသားတွေတော်တော်များများဒီရုပ်ဘဝကလာအောင်မနောက်ဆက်မှာပြတ်တမ်းပြီးနောက်ဆက်နေမှာပြတ်တမ်းပြီးဒါပေမဲ့အဲ့ကလာကြီးတော့ရုပ်ဘဝမှာကျွန်တော်အမှန်ချင်းမဲပေးရတာပါဒါပေမဲ့ဒီနောက်ဆက်ကမှကျတော့ကျွန်တော်တို့တစိတုံးနဲ့ရိုက်ပြီးမဲပေးရမှာအဲ့တော့ပြည်သူတွေမဲပေးမှမဟုတ်ကို့အခွင့်အရေးကိုတကယ်အမှန်တကယ်ရရှိဖို့ခံလုံမဲဖြစ်ဖို့တော့ကျွန်တော်တို့လိုက်လံပြီးတော့နမူနာပေါ့ဒီစတုံရနေတဲ့လှူရှာမှုကျွန်တော်ပြုလုပ်တာပါလူလူကြမှာမဲပေးဖို့ပင်ဒီသိရှိသူနေပါသလိုရွေးကောက်ပွဲကော်မရှင်ကလိုက်လံရှင်းပြတာမျိုးမရှိတာကြောင့်အခုလိုလိုက်လံရှင်းပြပြီးမဲပေးနည်းတရုတ်ပြနေရတာဖြစ်တယ်လို့88ငင်းစင်းကြီးနဲ့ဝင်လင်းလူဖွဲ့စီကပမ်မိမိကပြောပါတယ်ခုကကျွန်တော်နိုင်ငံကအပြောင်းလဲတွေအများကြီးလုပ်တယ်တခုခုပေါ့နော်ဟိုဌာနဆိုင်ရာတွေမှာပဲဖြစ်ပါမဖြစ်အများတန်းဟိုပြောင်းလဲမှုတခုလုပ်တယ်ဒါပေမဲ့ဥပဒေရပဲလည်းကောင်းပေါ့နော်ဟိုအစ်စ်တွေဖန်တီးတယ်နိုင်ငံတကာနဲ့ညီမောက်တန်းတန်းအောင်ဆိုလို့လုပ်တယ်ဒါပေမဲ့အစ်စ်တွေဖန်တီးတဲ့အတိုင်းပဲပြည်သူလူထုကိုအဲ့အစ်စ်ကရင်းနှီးအောင်အာဝင်ခွင့်ကြဖြစ်အောင်ဘယ်တော့မှမလုပ်ခဲ့ဘူးအခုမဲပေးတဲ့အခါမှာလည်းအဲ့လိုပဲတုံးထုတယ်တုံးထုရမယ့်ကိစ္စတောင်မှပြည်သူလူထုကိုရင်းနှီးအောင်အကျိုးလေးချင်နေရင်းနေပါရင်မလုပ်ခဲ့ဘူးပေါ့နော်မလုပ်ခဲ့ဘူးဆိုတဲ့အခါကျတော့အခုမဲပေးတဲ့နေ့မှာတော့မဲယုံရှိမှဘလို့ထားမလဲတော့မသိဘူးဒါပေမဲ့ပြည်သူလူထုကိုအဲ့လိုမျိုးမရှိခဲ့တဲ့ကြောင်မျိုးကိုကျမတို့ကပြည်သူလူထုအခက်အခဲမရှိအောင်လို့လိုက်ပြီးတော့ဒါပြည်သူလူထုအတွက်ပေါ့နော်အစားလေးချင်ပေးတဲ့သဘောမျိုးနဲ့ပါလိုက်လုပ်ပေးတယ်အခုလာမဲ့2015ရွေးကောက်ပွဲဟာအရင်ရွေးကောက်ပွဲတွေနဲ့မတူပဲမဲစည်းမှာအမည်ပါမှမဲပေးခွင့်ရမှာဖြစ်သလိုမဲကိုတစ်စိတ်တုံးရိုက်နှိပ်ပြီးတော့ပေးရမှာဖြစ်ပါတယ်ခင်ဗျာ